ဆယ်ရက်နှစ်လ2020တနင်္လာနေ့ရန်ကုန်တိုင်းဒေသကြီးလန်သာယာမြို့နယ်အမှတ်6ရပ်ကွက်လုံဆိုင်ရာမိသားစုများ၏12ကျိန်မြောက်ဓမ္မပူဇာသဖြင့်တရားနာပရင်တတ်တော်ကိုဒီနေ့ဏိဒါနဝကတန်ယုတ်ကလာရခတိယဝတ်တွင်လာသောဘုဒ္ဓဗုဒ္ဓံဤတရားဒေသနာကိုအခြေခံ၍ငင်းငွေမှုမှချုပ်ချင်းစီတို့ဆိုတဲ့တရားကိုဟောမှာဖြစ်ပါတယ်တရားအထုတ်တဲ့နေရာမှာနေဒိတာယငင်းငွေခြင်းအကျိုးမှာကိုအားထုတ်သောတရားတွေမမြဲတော့ကိုအမှန်တိုင်းမြင်တယ်ဆင်းရဲခြင်းကိုအမှန်တိုင်းသဘောပေါက်အဆူမြာခြင်းသဘောတွေကိုအမှန်တိုင်းမြင်လာတဲ့အခါမှာနှစ်သက်ခြင်းမရှိတော့ဘူးတတ်မှတ်ခြင်းမရှိတော့ဘူးဘုရားအစရှိသောအရိယာသူတော်ကောင်းကြီးများသည်နှစ်သက်ခြင်းသဘောတရားများတတ်မှတ်ခြင်းသဘောတရားများကိုပယ်ဆွန့်သွားကြသည်အဆုံးဆုံးအားဖြင့်နှစ်သက်ခြင်းလည်းမရှိတော့တတ်မှတ်ခြင်းလည်းမရှိကြတော့ပဲညီငွေပွားကြတဲ့အခါကြမှာအဲဒီလိုညီငွေမှုအခြေခံပြီးတော့တတ်မှတ်ခြင်းရာကနှစ်သက်ခြင်းတဏဒီတရားတွေကိုအပြီးသက်ပဲဆွန့်သွားကြကုန်၍ကိလေသာမှလွတ်မြောက်သောစိတ်ကိုရရှိသွားကြ၍ဆွဲလန်းခြင်းဥပါဒံတရားမရှိကြတော့ပဲခန္ဓာ၅ပါးကိုခန္ဓာ၅ပါးကိုရွတ်တာမြင်၍တဏှာဒိဋ္ဌိဖြင့်မဆွဲလန်းတော့ပဲလွမြောက်သောစိတ်ဖြင့်ယဟန္တာဖြစ်သွားခဲ့ကြသည်ယဟန္တာဖြစ်စေဖို့အရိယာဖြစ်စေဖို့တံဝေကရစေဖို့ဖြစ်ခြင်းပြတ်ခြင်းဆိုတဲ့သဘောတရားကိုမြင်မှဖြစ်တယ်မြင်မှဖြစ်မယ်ကျင့်မှဖြစ်မယ်မြင်အောင်လည်းကျင့်ရမယ်ကျင့်ရင်လည်းညီငွေရမယ်ညီငွေမှုကိုအခြေခံပြီးတော့ဆုံးခွာနိုင်ရမယ်ဆုံးခွာတဲ့ဆိုတာကချစ်တာတွေခင်တာတွေတတ်မှတ်တာတွေဆွဲလန်းတာတွေလောကစကားအရတော့ချစ်ချင်းခင်တွယ်ချင်းတတ်မှတ်ချင်းပယ်ဆွန့်သွားနိုင်ရတယ်ပယ်ဆွန့်သွားနိုင်ရင်နိဗ္ဗာန်ရောက်တယ်ဘုရားရှင်ရဲ့တပည့်မှသမျှဘုဟုတ္တရှိကြတာပဲတကယ်လက်တွေ့အလုပ်ကိုတကယ်တမ်းလုပ်ဖို့ပြက်ကွက်သူနဲ့မပြက်ကွက်သူဒါပဲပေါ့ဘုရားရှင်လက်ထက်တုန်းကဆွေမျိုးများလင်သားပါနယောက်မိဘနှစ်ဦးမောင်အကုန်လုံးသိဆုံးသွားကြတဲ့အတွက်ကြောင့်ယူခဲ့ရတဲ့ပဒါစာတွေသားတွေ10ယောက်မွေးထားပြီမယ်လို့10ယောက်စလုံးသောသားတွေအိမ်အောင်ကြကုန်တဲ့အခါတယောက်မှအားကိုးလို့မရလို့ဘိက္ခုနီမကျောင်းကိုသွားပြီးဘိက္ခုနီဝိပ္ပိမတရားရခဲ့ရတဲ့သောနာဒီရီယောက်ျားလှုပ်တဲ့သူကအနာဂံဖြစ်သွားတဲ့အတွက်ကြောင့်ကုတုဆင်ဘဝဖြစ်ယောက်ျားဤစင်ကားချင်းကိုမခံနိုင်လို့ယောက်ျားဤချစ်ချင်းကိုအရင်လိုမရတော့လို့အနာဂံပုဂ္ဂိုလ်ဆိုတာကကာမရာဂဆွန့်သွားပြီဆိုတော့အိမ်တောင်ကိစ္စစိတ်မဝင်စားတော့ဘူးဒါကြောင့်မအေးနေရာမှာနေခြင်းနဲ့နမနေရာမှာနေခြင်းနဲ့ကိုမိဘအိမ်ကိုပြန်ချင်းပြန်ဆိုတော့အာမန်ပုတ္တဇဉ်တယောက်အနေနဲ့ငโกကချစ်လို့ပေါင်းတင်ထားသောလင်ယောက်ျားဤစိန်ကားချင်းကိုမခံနိုင်တဲ့အခါဒီမြတ်သောတရားဆိုတာကယောက်ျားတွေမှကျင့်လို့ရတာလားမိမသားတွေကျင့်လို့မရဘူးလားယောက်ျားလုပ်တဲ့သူကကျင့်လို့ရပါလေချင်းနမပြောတော့မှဒါဆိုကျွန်မလည်းတရားကျင့်မယ်ကျွန်မလည်းသာသနာ့ဘုံဝင်မယ်ဆိုပြီးတော့
ချက်ချင်းတရားတွေဥပိ္ခာပြုမှုတွေအချက်တွေကုံဆုံးသွားလို့ဥပိ္ခာပြုခံရတာကိုမခံနိုင်လို့မခံခြင်းစိတ်နဲ့သာသနာပေါ်ဝင်ပြီးတရားအားထုတ်ခြင်းနဲ့ယဟန္တာဖြစ်ခဲ့ရတဲ့ဓမ္မဒေနာထေရီယောက်ျားလုပ်တဲ့သူကလည်းတောထွက်သွားဖျားဖြစ်ပြီးပြန်လာတော့မောင်ကိုလည်းယဟန်ပြုလို့ခေါ်သွားခုနှစ်သားလေးကိုလည်းကိုရင်ဝတ်ဖို့ခေါ်သွားဖခင်သုဒ္ဓဒနမင်းကြီးကလည်းနတ်ရွာဆန်းမေတော်မိရွေးတော်ဂေါတမေကလည်းအာကိုရလင်သားမရှိတော့တဲ့နောက်သားတော်ဖျားကြီးလက်မှာပဲရှင်ချင်းချင်းသေးချင်းသေးဘိက္ခုနီဝိမေအဲ့တော့မေတော်ကလည်းအောင်တော်ဘုရားနောက်ကိုလိုက်အာကိုရမရှိတော့လို့ဘုသူအာကိုရမှမသိတော့ပဲနန်းတော်ထဲမှာမျက်နှာငယ်ကြီးကြံခဲ့တဲ့တံကိုမခမ်းနိုင်လို့ဘိက္ခုနီမသာသနာတဲ့ဝင်ပြီးတော့တရားအားထုတ်ပါမှတောကငင်းခဲ့ရပြီးယဟန္တာဖြစ်ခဲ့တဲ့မြတ်တော်ဒရာထေရီအဲ့ဒီလိုအမျိုးသမီးတွေတဲ့ကရောအမျိုးသားတွေတဲ့ကရောကျုံနေရတဲ့လောကရမျိုးစုံဘဝမှာခန္ဓာငါးပါးရလာတဲ့ကိုကဆင်းရဲရလာတယ်ဆိုတာနားမလည်ခဲ့စဉ်ကပျော်မွေးခဲ့ပေမဲ့တကယ်လက်တွေ့ကြတော့ရှင်ခွဲတွေ꿰လိုက်တေခွဲတွေ꿰လိုက်လင်သားရဲ့ဆုံးဖြတ်ခြင်းကိုခံရလိုက်။သားသမီးတွေရဲ့ဆုံးဖြတ်ခြင်းကိုခံရလိုက်။ရှိတော့တစ်မျိုးမရှိတော့တစ်မျိုးဆက်ဆံခံလိုက်ရလိုက်။လောကဓာတ်ဆိုတာဒီဘက်ခေတ်မှကျန်တာမဟုတ်။ဘုရားရှင်ကိုယ်တော်မြတ်လက်ထက်ကလေးကလောကဓာတ်ဆိုတာဒီအတိုင်းပဲ။လောကဓမ္မဆိုတဲ့သဘောတရားကဖောက်ပြန်သွားတာမှမဟုတ်တာ။မြင့်ခြင်းမြင့်နေမယ်။နိုင်ခြင်းနိုင်ပါပဲလက်လာပါးတွေပေါ်တဲ့နေ့ဂျုံချင်းဂျုံပါပဲလက်လာပါးတွေရှားပါသွားပြီးတော့ဆင်းရဲတဲ့အခြေအနေရောက်ချင်ရောက်ပါပဲဒီနာမှာအချမ်းရံအပိုင်းဝိုင်းတွေအများကြီးရှိချင်ရှိနေပါပဲဘယ်သူမှဝေယဝိဆာလုံးမဲ့သူမရှိတော့ပဲတယောက်ထဲနေရတဲ့အချိန်ကိုရောက်ချင်ရောက်ပါမှာပဲသူများချီးကျူးတာခံရတဲ့အခါလည်းရှိချင်ရှိမှာပဲသူများကြည့်ရတာကိုခံရတဲ့နေ့လည်းရောက်လာတတ်တာပဲချမ်းသာနေတဲ့အချိန်လည်းရှိချင်ရှိမှာပဲဆင်းရဲတဲ့အချိန်လည်းရောက်ချင်ရောက်မှာဒီနေ့မှထူးခြားပြီးတော့လူတွေဒုက္ခရောက်နေတာမဟုတ်ဘူးဘုရားမပွင့်ခင်ကတည်းကလည်းဒီလောကဓာတ်မြတ်စွာဘုရားပွင့်ချိန်မှာလည်းဒီလောကဓာတ်ဒီဘက်ကလည်းဒီလောကဓာတ်အကိုကလေးကောကခန္ဓာ၅ပါးရလာဝိဆင်းရဲ့ရပရိသန္တေယူ၍လူသားတယောက်လို့အမိဝမ်းကနေပြီတော့မွေးချလိုက်ကလေးကောကဒုက္ခများလို့ထမောတာပေါ့ဝမ်းထဲမှာနေတဲ့အပူမွေးနဲ့အပြင်ကအပလေးနဲ့မတူတော့အပလေးနဲ့စထီးတဲ့အချိန်ခန္ဓာချက်ကိုလည်းနည်းနည်းစဉ်းစားကြည့်မယ်ဆိုရင်ဖျားပြီး၍တပတ်တော်၎င်းတလတော်၎င်းဖျားပြီး၍အခန်းထဲမှာပဲနေတာကနေပြင်ပလေးကိုထွက်ပြီးတော့အထီးခံလိုက်တဲ့အခါမျိုးနဲ့နည်းနည်းနှိုင်းပြီးတော့စဉ်းစားလို့ရတယ်ဟိုဝမ်းထဲကနေပြီးတော့ပြင်ပလေးနဲ့ထိတဲ့အခါမှာဒီခလေးငယ်လေးဟာအဲ့ဒီလေးထိမှုတန်ဖို့မခံနိုင်ဘူးအဲ့ဒီမှာအော်တယ်မိုးတယ်အဲ့ဒီကနေစပြီးအငုံနဲ့စခဲ့ရတာကမင်းသူစာလောင်လို့မိခင်တို့ကိုဆုံးလို့ရတဲ့အချိန်မှာကျင်းတဲ့တိတ်နေလိမ့်မယ်အဲ့ဒီစာလောင်တဲ့အချိန်မှာစာလောင်မှုမတင်းတိမ်တဲ့အခါမပြေဝတဲ့အခါစာလောင်တဲ့အချိန်မှာမိခင်တို့ကိုမဆုတ်ရတဲ့အချိန်မှာမိုးလိမ့်မယ်အဲ့ဒီကနေတပြေးပြေးအရွယ်ရောက်လာတော့စားကြံတာမစားတဲ့အချိန်မှငုံမယ်စားကြံတာစားနေရရင်ရည်နေလိမ့်မယ်ပျော်နေလိမ့်မယ်က
စားကြံတဲ့လိုမျိုးကစားရရင်ပြောမယ်သူကစားကြံတဲ့လိုမျိုးမကစားရဘူးကစားဝင်မရဘူးဆိုမုံမယ်အော်မယ်ကျန်တွေ့မယ်နည်းနည်းအရွယ်ရောက်လာတဲ့အခါကျတော့သွားကြံတဲ့နေရာကိုသွားခွင့်ရရင်ပြောမယ်သွားကြံတဲ့နေရာကိုသွားခွင့်မရရင်ရှင်းလုံးမယ်မုံမယ်ကျန်ကျန်တန်တန်ပြန်ပြောမယ်စန္ဒပြည့်ရင်ကျင်းနေနေမယ်ဆန္ဒမပြည့်ရင်ဒေါသပုံထားမယ်အဲ့တော့ခုအလိုဆန္ဒတွေပြည့်နေတဲ့အချိန်မှာလောကဒဏ်လူတွေကမပြောအလိုဆန္ဒမပြည့်တဲ့အခါကျတော့မှလောကဒဏ်ထညီးတယ်အမှန်ကလောကဒဏ်ကြီးမြင့်တာလဲလောကဒဏ်ပဲနှိမ့်တာလဲလောကဒဏ်လောကဓမ္မလောကတေကသဘောတရားများအဲ့လောကမှာရောက်လာတာ ਨੇ သတ္တလောကသင်္ခါရလောကဩကာသလောကလောက၃ပါးစလုံးမှာဒီတရားတွေရှိတယ်တမဲဖြစ်တဲ့တောတောင်ရေမြေတွေတောင်မှအမြဲတည်တံ့နေတာမဟုတ်ဘူးနေတောင်မှအမြဲတနေရတဲ့နေနေတာမဟုတ်လလည်းတနေရတဲ့မှာပဲနေနေတာမဟုတ်သူသွားရလမ်းကြောင်းနဲ့သူအိပ်ပန်နေအရာဆိုရင်တော့နေကတော့သူ့နေရာမှာဘူးကဘာကြီးကသူ့ကိုပတ်သူ့ပတ်လမ်းကြောင်းနဲ့သူရွေလျားသွားနေတာလောကကြီးတောင်ရွေလျားသွားပြီတော့စัจ java လာကြီးထဲမှာရွေလျားနေကြသလိုညီပြင်းလေးပေါ်မှာလည်းပဲတတ်ရှိပြီတတ်မဲ့လေးကလည်းရွေလျားပြောင်းလဲပြီတော့ဖြစ်တည်နေပျက်စီးလိုက်ဖြစ်နေတာအဲ့ဒီလိုမျိုးဖြစ်နေတဲ့သဘာဝတွေကိုနားမလည်တော့အခိုက်အတန့်အားဖြင့်လူတွေမေ့ကြတယ်မေ့တဲ့အတွက်ကြောင့်မလို့ဆွဲလမ်းမေ့သွားတယ်။ထာဝရမဟုတ်တဲ့အရာကိုထာဝရလို့ထင်မေ့သွားတယ်။အဲ့ထင်မိတဲ့နေ့ကစပြီးတော့မာနစဝင်လာတာပဲ။မြဲတယ်လို့ထင်ရင်မာနဝင်တယ်။ဒါကြောင့်မြင်ရတဲ့အရာ၊ကြားရတဲ့အရာ၊ရှုနေတဲ့အနံ့တွေ၊စားရတဲ့အရာတာတွေ၊ထိတွေ့နေတဲ့အထိတွေ့တွေအဲ့ဒီအရာတွေအကုန်လုံးကိုဘယ်အချိန်မှဖြစ်ပြီးတော့ဘယ်အချိန်မှကုံဆုံးသွားတာလဲညံတရကုံဆုံးမှုတွေပျက်စီးမှုတွေကိုသတိထားပြီးတက်ရတယ်ကုံဆုံးသွားတတ်တဲ့သဘောပျက်စီးသွားတတ်တဲ့သဘောတွေကိုသတိမထားမိပဲနဲ့တောင်းလျှောက်တည်နေတယ်ထင်လိုက်တဲ့အခါအရှင်ဆုံးအားဖြင့်တိတ်ဆုံးတတ်တဲ့သဘောတရားတွေကိုတိတ်ဆုံးတယ်လို့မသုံးသပ်ပဲမတည်သေးဘူးသိအောင်မှာမဟုတ်ဘူးလို့ထင်လိုက်တာနဲ့အဲ့ဒီမှာကိလေသာတွေဝင်လာတာဒါကြောင့်ဘုရားရှင်ကအမှန်တိုင်းမြင်ဖို့တမ္မပညာယမံကံစွာတိတ္တတော်ဝိပဿနာပညာမတ်ပညာဖြင့်တထပံကောင်းစွာရှုပေးရမယ်ဝိပဿနာပညာဆိုတာတာမန်အားဖြင့်ကြည့်ရင်တော့လူကိုတွေ့တော့လူပေါ့ဒါပေမဲ့အဲ့ဒါတာမန်အားဖြင့်ကြည့်လိုက်တာဝိဝိဒာထူချာသောအာဖြင့်ပတ္တနာရှုခြင်းထူထူချာချာဝိသေသတော်ထူသောအာဖြင့်ပတ္တနာရှုခြင်းထူထူချာချာအာဖြင့်ရှုလိုက်တာအာမန်မြင်တယ်လို့မျိုးမဟုတ်ပဲနဲ့ဩမြင်ရတဲ့အစဉ်ကရုပ်ပဲကိုမြင်သိစိတ်ကနာမ်ပဲကိုအဲ့ဒီလိုထူသောအာဖြင့်ကြည့်လိုက်တယ်ကြည့်လိုက်ပြီတော့မြင်ရတဲ့အစဉ်ကြီးခဏမစဲဖြစ်တည်ပြောင်းလဲပြည့်စုံသွားတာတွေကိုထူးထူးခြားခြားကြည့်တယ်။အဲ့ဒီဖြစ်တည်မှုကိုလည်းမြင်တယ်လို့ပြည့်စုံမှုကိုလည်းမြင်တယ်။မြဲတာတွေနေရာတိုင်းမှာမြင်တယ်။မြင်လဲမမြဲတာတွေပဲ။ကြားလဲမမြဲတာတွေပဲ။ရှုနေရတဲ့အနံ့တွေမှာလည်းမမြဲတာတွေပဲ။စားတော့နေတဲ့ရှားပေါ်ရောက်လာတဲ့အရာသာတွေကလည်းမမြဲနေတဲ့သဘောတွေပဲပြောင်းလဲနေတဲ့သဘောတွေပဲထိတွေ့ကင်တွယ်နေရတဲ့အရာတွေကအမြဲသောအရာတွေပဲစိတ်ထဲမှာပေါ်လာတဲ့အတွေးအကြံတွေကခဏလေးပဲတည်တတ်တယ်ခဏလေးပဲပြတ်သွားတတ်တယ်အမြဲသောအရာတွေကြီးပါလားအဲ့ဒီအရာတွေကိုထိတွေ့ခံစားပြီးတော့သိနေတဲ့သိစိတ်ကလည်းအမြဲသောအရာပါလား
အာယုံတွေနဲ့ပတ်သက်ပြီးခံစားမှုကလည်းအမြဲတက်ပါလားအာယုံတွေပေါ်မှာမှတ်သားနေမှုတွေကလည်းအမြဲတက်တာပါလားအဲ့ဒီအာယုံတွေမှာစိတ်ဆောနေတဲ့စေတနာကလည်းအမြဲတက်တဲ့သဘောပါလားအမှန်တိုင်းမြင်သွားတဲ့နေ့ကျမခင်တွေ့တော့ဒါကြောင့်ပါမန်မကြည့်ပဲနဲ့ထူးထူးခြားခြားထူးသောအဖြစ်ကြည့်ပေးရတယ်အဲ့လိုထူးသောအဖြစ်ကြည့်တာပေါ့ဝိပဿနာကိုခေါ်တယ်ဝိပဿနာဉာဏ်နဲ့မြင်တဲ့အခါမြင်မယ်ဒီတဲ့ပို့ပြီးတော့ဉာဏ်တွေရင့်လာတော့မဉ္ဇဉ်ဘောဉ္ဇဉ်ရလာရင်မဉ္ဇဉ်နဲ့မြင်မယ်အဲ့လိုမြင်တဲ့အခါငါဥစ္စာမဟုတ်ပါလားအဲ့ဉာဏ်တွေနဲ့ရှုပေးရတယ်ငါမဟုတ်ပါလားဝိပဿနာဉာဏ်မဉ္ဇဉ်နဲ့ရှုပေးရတယ်ငါအတ္တမဟုတ်ပါလားဝိပဿနာဉာဏ်မဉာဏ်နဲ့ရှုပေးရတယ်။ရှုပေးရမယ့်အလုပ်တွေကိုမြတ်စွာဘုရားရဲ့တပည့်တွေလည်းဖြစ်တယ်။ဘုရားသာသနာတဲကဘုရားသာသနာကိုစောင့်မယ်ဆိုပြီးတော့သာသနာပြုမယ်ဆိုပြီးတော့သာသနာပြုအလုပ်တွေလုပ်နေတဲ့သူတွေလည်းဖြစ်တော့တကယ်သာသနာပြုတာကဘုရားရဲ့အဲ့ဒီလိုအဆုံးအမတွေကိုလိုက်နာတယ်။မြတ်စွာဘုရားကဒါကိုငါလို့မဆွဲနဲ့မဆွဲဒါဒီရုပ်ပဲဖြစ်တယ်လို့မြင်အောင်ကြည့်မြင်အောင်ကြည့်ငါလို့လည်းမဆွဲနဲ့ငါလို့မဆွဲအဲ့ဒါမမြင်ခြင်းသဘောတရားတသက်တာဖြစ်တယ်မြင်အောင်ကြည့်ဆိုမြင်အောင်ကြည့်ငါအတ္တငါအတ္တအဲ့ဒီလိုမျိုးမဆွဲနဲ့မဆွဲဘူးခဏဖြစ်ပြီးခဏဖြစ်ပြတ်တတ်တဲ့ဆင်းရဲခြင်းတရားတသက်ပဲလို့မြင်အောင်ကြည့်ဆိုမြောင်ကြည့်အဲ့တိုင်းလေးနေသွားတဲ့အခါကျတော့ပူလောင်နေတဲ့ရောက်ရက်ခတ်နေတဲ့ခနာမငိမ့်ဖြစ်နေတဲ့လောကကြီးရဲ့အလဲမှာသူကငြိမ်းချမ်းစွာနေနိုင်တယ်ရောက်ရက်ခတ်နေသောလောကကဒီသံသူကသူ့အတွင်းရဲ့စိတ်ရှင်ထဲမှာဘုရားတည်တယ်ဆိုတဲ့အတိုင်းသူကရှင်ထဲမှာသာသနာပြုဘုရားအဆုံးအမတိုင်းနေနေဘုရားဆုံးမတိုင်းနေတော့မြင်ရတဲ့အဆင်းကိုလည်းသူတတ်မှတ်မှုမရှိကြားတဲ့စကားလုံးတွေနဲ့ပတ်သက်လို့လည်းတုံ့လုံမှုမရှိချီကျူးလည်းမတုံ့လုံကဲ့ရဲ့လည်းမတုံ့လုံဒီနေ့ခေတ်ဒီနေ့အခါလက်ရှိအနေအထားနဲ့ပြောမယ်ဆိုရင်ပစ္စတရဲ့ဗဟိတတန်တာနှစ်ခုရှိအရေးကြီးဆုံးကဒီပစ္စတကိုယ်ကိုယ်ရင်းဣဇ္ဇတငြိမ်းအောင်လုပ်နေတဲ့သူတွေအဟိဒါရဲ့ထိခိုက်မှုမခံရတော့ဒါပေမဲ့အခုကကိုယ်ဣဇ္ဇတကိုပြန်မရှုကြပဲအဟိဒါအပြင်အာယုံတွေကိုဒါအစိတ်ဝင်စားတယ်ဘာတွေဖြစ်နေပြီလဲလို့ကြည့်ကြတယ်ဘာတွေပြောနေတာလဲနားထောင်ကြတယ်အနံ့အရပါစသည်ဖြင့်အစ်စ်တွေကိုထိတွေ့ခံစားကြတယ်ထိတွေ့ကြိုက်တွေ့ရတဲ့အရာတွေကိုလည်းပဲဒါလည်းယောက်ျားနဲ့မိန်းမနဲ့ယောက်ျားစတဲ့အထိတွေ့ကစပြီးအဝိအစား간ဆွဲသောပစ္စည်းများအဲ့လိုထိတွေ့ကြိုက်တွေ့တဲ့အရာတွေကိုလည်းအစ်စ်ပေါ်ရပေါ်သလိုပြပလောကကိုပဲစိတ်ဝင်စားချိုးချံခြင်းတို့ရောင်ရဲခြင်းတို့ပြောက်ဝိဝေကဆိုတဲ့မြတ်စွာဘုရားဟောသောကာယဝိဝေကစိတ်တဝိဝေကကိုအားဖြင့်လူတွေနဲ့ရောနှောခြင်းမရှိငြိမ့်မယ်စိတ်အားဖြင့်လောဘအစရှိတဲ့တရားတွေကိုချိုးနှိမ်နေနိုင်၍အဲ့ဒီကိလေသာတွေနဲ့ကင်းအောင်နေနိုင်ငြိမ့်မယ်မြတ်စွာဘုရားဟောတယ်လူလောကသဘာဝလူမှုရေးရှိမယ်ဒါပေမဲ့သူကလူအများကြီးထဲမှာနေပေမဲ့စိတ်ကငြိမ့်တယ်ခုနလိုအပြင်ပကလောကဓာတ်ကိုသူကမတုံ့လောက်အတုံလုံးဖို့အတွက်မြတ်စွာဘုရားနိလံပေးထား။ဘာမြင်မြင်ပါကြကြအမြဲဘူးလို့မြင်နိုင်အောင်သာကြည့်။အမြဲဘူးလို့ဆင်ခြင်လိုက်တာနဲ့အော်ဖောက်ပြန်တတ်တဲ့သဘောတရားဖောက်ပြန်မှာပဲ။ပြတ်တတ်တဲ့သဘောတရားကပြတ်မှာပဲပေါ့။ပြောင်းလဲတတ်တဲ့သဘောတရားသည်ပြောင်းလဲမှာပဲ။လောကမှာမဖောက်ပြန်တတ်တဲ့အရာဘာမှမရှိဘူး။မပြောင်းလဲတတ်သောအရာဘာမှမရှိဘူး။မပြည့်စည်တတ်သောအရာဘာမှမရှိဘူး။ဒါကြောင့်
ပြောင်းလဲတတ်တဲ့သဘာဝကြီးမလို့ပြောင်းလဲသွားတာကိုထောက်ပြန်တတ်တဲ့သဘာဝကြီးမလို့ထောက်ပြန်သွားတာကိုဒါတရားပဲလေဒီလိုကြည့်လိုက်လို့ရှင်ရင်အခုချက်ချင်းငြိမ့်လေဘယ်သူအပေါ်မှာမှမနာလိုဣတာမစ္စရိယလည်းဝင်စရာအကြောင်းမရှိဘယ်သူကိုမှလည်းအပြစ်တင်စရာလည်းအကြောင်းမရှိအမှန်တကယ်ပြန်ပြီးတော့ဆန်းစစ်ရမှာကိုကိုကိုပဲပြန်ပြီးဆန်းစစ်ရကိုကိုကိုပြန်ဆန်းစစ်ပြီးတော့ကိုကိုတွင်ကတရားတွေတောင်မှကိုဘလို့ကိုမလိုက်ပဲပဲကိုခန္ဓာမှာရှိတယ်ခမာချံသဘောတရားပထဝီတက်ရှိတယ်ရိုးစီးတက်တဲ့အရေတွေရှိတယ်ခန္ဓာမှာမျက်ရည်ခြင်းငယ်ချွေးစားတယ်ဒါတွေပဲရှိတာအဘောဓာတ်ပဲရှိတာပြီးတော့ထောက်ကန်လှုပ်ရှားတွန်းထိုးနေတဲ့ဝါယောဓာတ်ပဲရှိတယ်ပြီးတော့အပူအေးအမွေသဘောတေဇောဓာတ်ပဲရှိတာဒီခန္ဓာကြီးအကြောင်းကုန်လို့အသက်ကုန်လို့ကံကုန်လို့သိပြီးဟိဆိုဒါတွေဘာမှသုံးစားမရတော့အရာတွေဖြစ်အထဝီဓာတ်ကပထဝီဓာတ်ပဲပြန်ဖြစ်သွားအာဘောဓာတ်တွေကအာဘောဓာတ်ပဲပြန်ဖြစ်သွားလူလည်းမဟုတ်တော့သူ့ဓာတ်သဘောတွေအတိုင်းပဲပြန်ပြီးတော့ဒါနဲ့ပဲပြန်ပြီးအဆုံးသတ်သွားဓာတ်သဘောတွေနဲ့ဖွဲ့တည်ထားပြီးတော့ဓာတ်သဘောတွေကပြန်ဖြစ်သွားတော့လက်ရှိအသက်ကလေးရှင်တွေတော့ငါအာတုထပါလေအာတုထမြတ်တယ်ဒီလိုမျိုးတွေဖြစ်နေတဲ့အခါမှာအဲ့ဒီအချင်းချင်းနှိုင်းရှင်ရင်ကလည်းမာနတွေဖြစ်စေတယ်ဒေါသတွေဖြစ်စေတယ်လောဘတွေကြီးစေတယ်အေးရလမ်းကြောင်းကိုသွားကြမှာဖြစ်တဲ့အတွက်ကြောင့်ဘုရားရှင်ကလောဘကိုချိုးနှိမ်ခိုင်းတယ်မလိုချင်နဲ့ဒါပေမဲ့လောကကစကားပြောပြီးဆိုရင်နေကောင်းမဝယ်သေးဘူးလားဆိုတဲ့စကားမျိုးကအစတပတ်သားကိုလောဘမကြီးကြီးအောင်နင်ဒီနေနဲ့ငွေရှာပါလားစတဲ့စကလုံးမျိုးကအစငွေမလိုချင်လိုချင်အောင်ဆွားပေးတဲ့စကားမျိုးတွေပဲပြောတတ်တယ်တကယ်လို့ဒီတူတယောက်ကသူအေးရအေးချောင်းလမ်းအတိုင်းသွားချင်လို့မြတ်စွာဘုရားတရားကိုလိုက်နာနေတယ်ဆိုရင်မလိုက်နာရင်တော့ဘာမှအကြောင်းမရှိဘူးသူကအေးဖို့ရာအတွက်သွားနေတော့သူသူ့ကိုယ်သူလည်းတရားနဲ့ဆင်ခြင်နေတဲ့သူကားလေးပါလေဝယ်စည်းပါလားပြောလိုက်ခြင်းအားဖြင့်လောဘစိတ်ကိုစွပီးတဲ့အတွက်ကြောင့်ငါကိုလောဘမရှိတဲ့သူကလောဘရှိသွားမယ်ဆိုရင်သူ့ရဲ့ပင်ကိုတမာတိပင်ကိုတီလာကိုဖြတ်စည်းပြစ်တာဖြစ်တဲ့အတွက်ကြောင့်ဓမ္မံတရေတော်ဖြစ်တယ်အဲ့တော့စကားပြောရင်လည်းပြောတတ်ဖို့လိုတယ်ကိုကိုတိုင်းငြိမ်းအောင်မလုတဲ့အပြင်တခြားသူတွေကိုလည်းလောဘမတက်တက်အောင်စကားတွေပြောကြဒေါသမထွက်ထွက်အောင်စွာပေးကြမာနစိတ်မတက်တက်လာအောင်စကားတွေပြောကြစကားတယောက်နဲ့တယောက်နဲ့တွေ့တဲ့အချိန်မှာကျမ်းမာရလားနေကောင်းရလားတရားအားထုတ်ဖြစ်လားသီလတွေပါတယ်စောင့်ဖြစ်လားအဖြစ်သိရင်ကိုယ့်အတွက်ရိခာဒါပဲရှိတယ်နော်အလုပ်တွေများတာလည်းများတာပေါ့တစ်ချိန်ချင်းအနှစ်ကလေးပါတာလေးရအောင်အချင်းယူဟုတ်လားစသည်ဖြင့်ပေါ့တရားနဲ့ရှင်တဲ့စကားလေးတွေပြောပေးရမယ်မပြောဘူးအခုခေတ်မပြောကြတော့ဒေါသမှထွက်ထွက်အောင်ပြောတယ်တယောက်နဲ့တယောက်နဲ့ပြိုင်တယ်ပြိုင်တဲ့အခါကျတော့တစ်ဖက်ကမခံနိုင်ဘူးအဲ့တော့ကိလေသာပွားစင်တော့ဒါကြောင့်မြတ်စွာဘုရားကကိလေသာပွားစေသောအရာတွေသာနားထောင်ရမှာဖြစ်တဲ့အတွက်ကြောင့်သင်္ကနိကာရမတာအပေါင်းအဖော်မှာမွေးလျော်ခြင်းတည်းသူတော်ကောင်းတရားဆုံးယူကြောင်းတရားအပေါင်းအဖော်မှာမမွေးလျော်ပါနဲ့ဘတ်တာရမတာစကားပြောခြင်းမှာမွေးလျော်လာသူတော်ကောင်းတရားဆုံးယူတော်ဆုံးယူကြောင်းဒါကြောင့်ပြောစရာမလိုရင်မပြောပါနဲ့ကာယဝိဝေကစိတ်တဝိဝေကအပြင်နေပါအဲ့လိုနေလို့ရတယ်ဂုံတော်ပွားပြီးနေကြပေါ့မြတ်တာပွားပြီးနေကြပေါ့ဝင်သက်သက်တက်လေးဖြစ်ဖြစ်ကိုရှုတတ်တဲ့ကမ္မထံကိုယူခြင်းနဲ့အာယုံတစ်ခုသာယူလိုက်အကုသို့မဖြစ်ပြီးရောအကုသို့မဖြစ်ဖို့ရည်ကြီးတယ်ဘုဒ္ဓယာနာပရိသတ်ဘုဒ္ဓယာနာနေတဲ့အချိန်မှာဩယုတ်လို့ဒီလိုမျိုးဆင်ခြင်ရတာပါလားနားထောင်လိုက်တော့ဒေါသထွက်စရာစကားလုံးတစ်ခုမှမပေါ့မလူကြဘူးလားရေမတတ်ကြဘူးလားရေဟ
ေဒီဘုန်းကြီးနဲ့လောဘကြီးနေတာဒီလိုကနေစပြီးတော့စကလုံးကနားထောင်ရတဲ့စကလုံးကကိုယ်စိတ်ကိုဖောက်ပြန်သွားစေအဲ့တော့ဘုရားတပည့်တို့တွားနေဆိုစကလုံးတွေကြောင်းမတော်လောက်အောင်လေကိုယ့်ရဲ့ကိုယ်ရင်းအကျင့်ကကအရေးကြီးဆုံးကိုယ်ရင်းအကျင့်တွေကိုတန်ဖိုးထားကြထားပါကြမယ်ဆိုရင်မြတ်စွာဘုရားရဲ့တပည့်တွေပွဲလေတင့်နေကြမှာလူတကားတွေကြည့်တော့လေကြည်ညိုစရာပဲတက္ကမတွေကြည့်တော့လေကြည်ညိုစရာပဲဘာသာရေးကိစ္စနဲ့ပတ်သက်လို့စုဝေးမိကြပြီဆိုရင်သူကလည်းတင်တိမ်မမွေလေသူကလည်းတင်တိမ်မမွေလေစကားပြောလဲတရားချလမ်းကြောင်းလေးနဲ့ပဲရှင်ဘရောမှာဒေါသထွက်စေတဲ့စကားကိုမပြောတတ်ဘရောမှာပฏิပက္ခဖြစ်စေတဲ့စကားမျိုးမပြောတတ်ပฏิပက္ခနည်းနည်းဖြစ်မဲ့ထင်ရင်တော့ငြင်းသွားစေတဲ့စကားမျိုးပဲပြောတတ်တယ်သူကသာသနာပြုသူရင်ထဲမှာသူရင်ထဲမှာပဲသူ့ရဲ့ဖြစ်တည်လာတဲ့တရားတွေကိုလည်းမြင်တယ်အာဟုတုဖြစ်လာရင်သူ့အာဟုတုကိုသူချိုးနိုင်ပြီးတော့နေတဲ့အပြင်ပဝင်ခြင်းကိုလည်းအဲလိုအာဟုတုကိုချိုးနိုင်နိုင်အောင်လို့ထောက်ပံ့ပစ္စည်းသဘောအားဖြင့်ပုဂ္ဂလောဥပနိတိယပစ္စည်းနာပစ္စည်းရောဆိုတဲ့အတိုင်းပဲလူတွေတရားရဖို့အတွက်ဥပနိတိယပစ္စည်းဖြစ်အောင်ကိုယ့်ဘာသာကိုနေတယ်ကိုယ့်ချောင်းသူမေတ္တာစိတ်ဖြစ်သွားပါစေကိုယ့်ချောင်းတရားမြင်သွားပါစေကိုကြောင်သူအေးသွားပါစေသူဒီဥပနိတရားပစ္စည်းဖြစ်နေလိမ့်အဲ့ပုံစံမျိုးနဲ့ငါဒီငါကြောင်အဝင်းချံကလူတွေစိတ်အနှောက်အယှက်ဖြစ်မသွားပါစေနဲ့ငါပြောလိုက်တဲ့စကားကြောင်ငါထားတဲ့ဉာဏ်ထားကြောင်ငါရဲ့ကိုယ်အမှုရာငါလုပ်တဲ့အလုပ်တွေကြောင်စိတ်အနှောက်အယှက်တွေမဖြစ်ပါစေနဲ့ဒေါသမထွက်ပါစေနဲ့သူတို့တွေပฏิပက္ခမဖြစ်ပါစေနဲ့ထိန်သွားကိုကိုရင်းကိုပဲကိုကြည့်ပြီးထိန်သွားတော့ तू อ่ะအေး तू အေးတော့ तू ပတ်ဝန်းကျင်ကလည်းအေးတယ်အဲ့တော့ဒီလိုတရားမျိုးတွေနဲ့ပတ်သက်တဲ့အရာကိုကိုရင်းကိုပဲကြည့်လာရင်လည်းတဖြည်းဖြည်းနဲ့ကိုအသက်ကိုကမှမြဲမှလည်းမြဲပဲငငယ်တော့ကယုတ်လည်းမဟုတ်တော့ငငယ်တော့ကခွန်အားလည်းမရှိတော့ငငယ်တော့ကညံလို့လည်းမသွက်တော့အဲ့လိုကိုယ့်ရဲ့ရိုရင်းမှုတွေကိုကြည့်သူတရားရသူတော်ကောင်းပုဂ္ဂိုလ်တွေကအဲ့လိုကိုတွင်ရဲ့ပျက်စီးရိုရင်းလာတာတွေကိုမြင်ပြီးတော့တတ်မှတ်မှုမရှိတော့တဖြည်းဖြည်းနဲ့ခုံမင်းစိတ်မရှိအောင်သူနေသွားတယ်သူကမခုံမင်းတော့သူပတ်ဝန်းကျင်အေးချမ်းတယ်လောဘကြီးတဲ့သူတယောက်နားမှာနေတဲ့သူဆိုအရန်တိတာပူလောင်တယ်သူကလိုချင်တာတွေပဲရှောက်ပြောနေတော့သူဘေးနားလူတွေပူလောင်တယ်လောဘမရှိတဲ့လူတမမဟုတ်လောဘကိုသူချိုးနှိမ်နေတဲ့သူလောဘချိုးနှိမ်တဲ့လူကလူနိုင်တန်းနိုင်ပေးနိုင်ကမ်းနိုင်ဖြစ်လာအဲ့တော့ तू อ่ะအဲ့လိုစွန်ချင်းပေးကမ်းနေတာကိုမြင်ပြီးတော့ဘေးရလူတွေစိတ်ချမ်းသာအဲ့လိုလူမျိုးမှာသူကပို့ပြီးတော့ဒုက္ခရောက်နေတမင်းကျွေးချင် तू อยู่ဖို့ရည်ပဲ तू ရဖို့ရည်ပဲကြည့်နေလောဘကိုမထိန်နိုင်တော့လောဘဆိုတာကိလေသာမှန်းလည်းမသိဘူးလောဘဒီအကုသိုလ်မှန်းလည်းမသိတော့တော့ပူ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 ပြီးတော့ပွားနေတော့သူ့အကျင့်နဲ့မိတော့ခြင်းနဲ့တူပဲလောဘမိတော့ခြင်းဒေါသကြီးတက်တက်ဆိုလည်းဒီတိုင်းပဲ तू ကမေတ္တာလေးနဲ့နေတော့မေတ္တာလေးနဲ့ပြုံးပြုံးလေးကြည့်မေတ္တာစကားလေးပြောတယ်တော့ तू အနာမနေတဲ့ तू ကစိတ်ချမ်းသာဟေးထိကနေရှိ तू ကဒိုင်းကနေစူစူညံညံနဲ့ကြမ်းကြမ်းတန်းတန်းမျက်နှာတည်မျက်နှာထားယူနေ तू ကြည့်ဒီရလူကပူလောင်တယ် तू မျက်နှာမြင်ရမှာတော့ကြောက်တယ်ဆောင်တော့အဲ့တော့သူ့ဘာသာတော်သူမသိဘူးသူ့မှာကိလေသာတွေလောင်နေပါလားအမြင်ကိုယ်တွင်းပြန်မကြည့်အပြင်ပဲကြည့်ဘေးကပဲစိတ်ဝင်စားဟိုလူကငါ့ကိုအလိုမလိုက်ဘူးဒီလူကငါဆန္ဒကိုမဖြည့်ဆည်းသေးဘူးဒီလူကငါခိုင်းတဲ့တိုင်မလုပ်ဘူးအဲ့မှာသူဒေါသတွေတည်းလောင်သူ့ဒေါသမေးရဟိုဘက်ကိုသွားပြီးတော့လောင်ဆရာသမားတို့မိဘတို့ဆုံးပါတယ်ဆိုတာတော့မှတခါတည်းရမှာကရုဏာတော်တော်နဲ့ပြောတယ်ဒေါသရှိတယ်ဆိုတာတော့မှဘုန်းကြီးတို့တွေလည်းတရေထားတယ်မပြောမဖြစ်လို့ပြောရတဲ့အခါမျိုးဖြစ်ရင်တော့လွန်သွားတာမျိုးမဖြစ်အောင်ကြံကြံတန်တန်ပပဆဆပြောမထွက်တရေထားကြံကြံတန်တန်ပြောလိုက်တော့တစ်ဖက်သူက
ကိုကိုညှို့သွားတယ်ရံပွားသွားတယ်အဲ့တော့ကြမ်းကြမ်းတမ်းတမ်းမပြောပါနဲ့လို့မြတ်စွာဘုရားအစကြဲကိုကသီလပိုင်းမှာထိန်းသိမ်းထားပြီးသားမက္ကင်၈ပါးကျင့်မယ်ဆိုရင်တမာဝါစာဒါကိုကျင့်နေခြင်းအပြင်သူကစကားပြောရင်မကြမ်းတော့ခေါင်းလည်းမတိုက်တတ်ပြီးရင်အတိတ်တည်းရှိတဲ့စကားတွေလည်းမပြောတတ်သူနှုတ်ကထွက်လာတဲ့စကားလုံးတစ်လုံးတိုင်းတစ်လုံးတိုင်းကအေးရင်အေးစေမယ်ဒါမှမဟုတ်ပြောရင်ပြောစေရမယ်အဲ့လိုဆိုတော့နှုတ်ကိုစောင့်ထိန်းထားတဲ့အတွက်သူ့ပတ်ဝန်းကျင်ကအေးချမ်းတယ်သူ့ဒေါသကိုလည်းသူထိန်းတဲ့အတွက်ကြောင့်သူ့ပတ်ဝန်းကျင်အေးချမ်းတယ်သူ့လည်းအေးချမ်းတယ်အဲ့တော့အဲ့လိုနေသွားကြတော့မှတကယ်ကိုကိုယ်ထဲမှာဖြစ်ပျက်နေတဲ့အရာကြီးစိတ်တွေကိလေသာတွေပေါ့အရာကြီးစိတ်တွေကိုကိုယ်ကိုယ်တိုင်ပြန်မြင်ပြီးတော့နောက်ပင်ကိုရှိနေတဲ့ပထဝီအာဘောတေဇောဝါယောဆိုတဲ့ဓာတ်လေးပါးကိုလည်းသူခန္ဓာမှာသူထင်ထင်ရှားရှားပြန်မြင်ပြီးတော့ဓာတ်တွေသာရှိတယ်အဲ့ဒီလိုခဏခဏဆင်ခြင်ပေးနိုင်ပါမှာမာနတွေရော့မယ်တပြည့်ပြည့်နဲ့ခေါင်းပါပေါ့မယ်နောက်လုံးဝပြန်နိုင်မယ်ဒေါသတွေရော့လာမယ်တပြည့်ပြည့်နဲ့ခေါင်းပါပေါ့မယ်နောက်အကျွမ်းမဲ့ပယ်သွားမယ်လောဘတွေရော့လာမယ်တပြေးပြင်းနဲ့ခေါင်းပါသွားမယ်။နောက်လူချင်းစိတ်ကိုမရှိတော့အဲ့အဆင့်ထိကြိုးစားရတာသာသနာပြုတယ်လို့ခေါ်တယ်။တဘောပေါက်လား။သာသနာပြုတယ်ဆိုတာအဲ့လိုမြတ်စွာဘုရားလောဘကိုလျှော့လောဘကိုပယ်တပြေးပြင်းနဲ့ခေါင်းပါသွားအောင်လုပ်ဆိုတော့တပြေးပြင်းနဲ့ကျင့်။ကျင့်อยู่ကျင့်อยู่ပါ။လေ့ကျင့်မှုအများကြီးလိုတယ်။အဲ့ဒါကိုစိတ်လေ့ကျင့်ခံလို့ခေါ်တယ်။လေ့ကျင့်မှုအများကြီးလိုတယ်ခဏခဏကိုယ်စိတ်ကိုမေးခွန်းမေးရတယ်။ညာစုကကိုယ့်ကိုယ်ကိုမေးခွန်းမမေးဘူး။သူများပဲမေးခွန်းမေး။ तू ကဘယ်လိုလူစား။ तू ကဘယ်လိုလူစားမလား။ तू ကဘယ်လိုဇယိုက်ရှိတာလဲ။ပဝင်းကျင်ပဲကြည့်နေတော့ပြန်အပူဟတ်တယ်။မဟုတ်ကိုယ့်ဘာသာကိုယ်ကိုပြန်ကြည့်။ကိုယ့်ဘာသာကိုယ်ကိုပြန်ကြည့်တော့အော်ငါဒီလိုဇယိုက်တွေဖြစ်နေပါလား။ဒီဇယိုက်ကမကောင်းဘူး။အကုသို့ဖြစ်လာပြီ။အဲ့အကုသို့ကအပေကျတတ်တယ်။အဲ့တော့ဒီစိတ်မထားရဘူး။သူဘာသာသူပဲဆုံးပါသွားသာသနာပြုအဲ့တော့သူသာသနာပြုတာစစ်မှန်လာတဲ့အခါမှာဘုရားရဲ့အဆုံးအမသာသနာဆိုတဲ့စကလုံးကအေဂျန်မှုစီကိုဦးတည်အေဂျန်မှုစီကိုဦးတည်တဲ့အတွက်ကြောင့်သူတကယ်သာသနာပြုလာပြီဆိုရင်သူလှူရင်ပဲဖြစ်ပါစေတခြားသောပရိတ်တအလုံးတစ်ခုခုကိုလှုပ်တည်ပဲဖြစ်ပါစေသူနဲ့အတူတွဲလှုပ်တဲ့သူတွေကအေးကိုအေးနေမှာရန်ဖြစ်နေကြတဲ့ဆိုရင်တော့မဟုတ်တော့သူကတကယ်သာသနာပြုတာမှန်ရင်သူနဲ့အတူတွဲအလုံးလုံးတဲ့သူတွေအကုန်လုံးအေးကိုအေးရမယ်အဲ့တော့တခြားသောသာသနာပြုတယ်ဆိုတဲ့သူတွေအကုန်လုံးလည်းအေးကိုအေးရမယ်ဘာကြောင့်လဲသာသနာပြုတယ်ဆိုတာခုဘုန်းကြီးပြောတဲ့အတိုင်းပဲသူကိုယ်သူသူလောဘမရှိအောင်နေနေတယ်ဒေါသမရှိအောင်နေနေတယ်မာနမရှိအောင်နေနေတယ်အဲ့တော့အခါတစ်ပါးဘုရားရှင်ကိုရောမြတ်ကြီးတာဝတိဖြစ်ဇေတဝန်ကျောင်းမှာတရင်သုံးတော့အရှင်သာရိပုတ္တရာမထေရကိုရောမြတ်ကိုမြတ်စွာဘုရားမိန်ချက်သာသာရိပုတ္တရာငါသည်အခါတစ်ပါးတုန်းကဘာဝရိပုံနာဤတပည့်ဖြစ်တဲ့အစိတာလူလင်အဲ့ဒီအစိတာလူလင်သည်ငါဘုရားရှင်အားမိဂုံတစ်ခုမိခဲ့တယ်ရေစသင်္ခါတဓမ္မာတိရေစသိက္ခာပုထုဝိဒာတေသမေနိပကောဣရိယပုံထောပပြုဟိမာရိကာအရှင်ဘုရားလောကမှာတည်ပြီးသွားတော့တရားရှိတဲ့ပုဂ္ဂိုလ်များနဲ့ကျင့်ဆဲဖြစ်သောပုဂ္ဂိုလ်များများစွာရှိတယ်ဗျာအဲ့ဒီလိုသိသင်သိထိုက်သောသစ္စာတရားတို့ကိုတည်ပြီးဖြစ်သွားတဲ့အတော်ကုန်ပြည်သောယဟန္တာပုဂ္ဂိုလ်များနဲ့တိခပုဂ္ဂိုလ်ဆိုတဲ့အရဟတဖို့ရသည့်အထိကျင့်ဆဲဖြစ်နေသောတိခပုဂ္ဂိုလ်ခုနှစ်ယောက်အဲ့လိုပုဂ္ဂိုလ်မျိုးများစွာရှိတယ်ခင်ဗျာယဟန္တာဖြစ်စေသောပုဂ္ဂိုလ်တိခပုဂ္ဂိုလ်ဖြစ်စေသောပုဂ္ဂိုလ်သူတို့ရဲ့အကျင့်တရားဣရိယံလို့ခေါ်တဲ့အကျင့်တရားကိုအရှင်ဘုရားကပပြုဟိတပည့်တော်မေးတဲ့အတွက်ဟုတ်ပြတော်မူပါဗျာငါဘုရားကိုမေးတဲ့အတွက်ကြောင့်ငါဘုရားတရားဟောခဲ့တဲ့ချက်သားအဲ့ဒီလိုငါဘုရားတန်ခိတ်တေနအချင်းအဖြင့်ပါတိတ္တဟောအပ်သောတန်ထိုတရားကို
ကထာဘေတို့တွင်ဝိထာရိဏအကျေအာဖြင့်တထဘောတိယဘေဒနေယချက်တာမာပြာပြီဘာဝရီပုံနာယတပြည့်ဖြစ်တဲ့အဇိတာလူလင်မေးလို့ယဟန္တာပုဂ္ဂိုလ်တို့ရဲ့ကျင့်ဟာကျင့်ကြောင်းအကျင့်တိခပုဂ္ဂိုလ်တို့ရဲ့ကျင့်ဟာကျင့်ကြောင်းအကျင့်ကိုဟောပြပါဗျာဆိုလို့မာပြာအကျင့်ဟောခဲ့တယ်အဲ့အကျင့်ကိုအကျေအာဖြင့်ဘလို့မှတ်ရမလဲချက်တာပြာရှင်မေးခွန်းမေးလိုက်တော့အရှင်သာရိပုတ္တရာမထေရကိုရောမြတ်မြတ်စွာဘုရားကိုမော်ဖူးပြီးတော့ဘာမှမဖြေဘဲနဲ့ဒီတိုင်းနေနေအဲ့တော့မြတ်စွာဘုရားဒုတိယတစ်ချက်ထပ်မေးချက်သာသာရိပုတ္တရာအာဘုရားရှင်ကိုရောမြတ်ကိုဘာဝရီပုံနာယီတပြည့်ဖြစ်တဲ့အစိတာလူလင်ကတိခါပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်တို့ရဲ့ကျင့်ရမယ်အကျင့်တရားတွေအဘယ်တရားတွေပါလဲလို့မာဘုရားကိုမေးလို့မာဘုရားဟောခဲ့တယ်အကျင့်အပြည့်ဟောတယ်အဲ့တရားရဲ့အကျယ်ကိုသင်္ချတာဘယ်လိုမှတ်မလဲဘယ်လိုပြောမလဲနှစ်ကြိမ်မေးတော့လေအရှင်သာရိပုတ္တရာမထေရကိုလိုမြတ်ဒီတိုင်းနဲ့မော်ဘူးပြီတော့တိတ်တိတ်ကြည့်ပဲနေအဲ့ဒါနဲ့မြတ်စွာဘုရားတတိယအကျင့်ထပ်ပြီးတော့ပြောတယ်ချက်သာသာရိပုတ္တရာငါခရယကိုဘာဝရီပုံနာယူတပြည့်ဖြစ်တဲ့အဇိတာလူလေမေးတဲ့မေးခွန်းကိုငါဘုရားအကျင့်ဖြေလိုက်တာအဲ့ဒီအကျင့်ဖြေလိုက်တဲ့တရားကိုသင်္ချတာအကျယ်အားဖြင့်ဘလို့သိတယ်လေမေးပြန်တတိယအကျင့်လေတိတ်တိတ်ကြီးပဲနေတဲ့အခါကျတော့အရှင်သာရိပုတ္တရာမထေရကိုရောမြတ်ရဲ့ယင်ထဲမှာစဉ်းစားနေတာဘုရားရှင်ကိုရောမြတ်မေးတဲ့မေးခွန်းရဲ့အဖြေကိုမေးသောမေးခွန်းကိုသူဘာမှသံတရားမရှိဘူးဒါပေမဲ့မြတ်စွာဘုရားကဘယ်လိုအလိုဆန္ဒနဲ့ဖြေစီကြတာလေမသိဘူးမြတ်စွာဘုရားကိုမော့ခြင်းဒီတိုင်းရင်းနေတယ်တိခါပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်တို့ကျင့်ရမယ်ကျင့်စဉ်တရားကိုမြတ်စွာဘုရားဟောထားတာကတရားတွေကအများကြီးခန္ဓာအားဖြင့်လည်းဟောထားတယ်အာယတနာအားဖြင့်လည်းဟောထားတယ်ဓာတ်အားဖြင့်လည်းဟောထားတယ်ပဋိစ္စသမုပ္ပါဒ်အားဖြင့်လည်းဟောထားတယ်အခုဘုရားရှင်ကခန္ဓာနဲ့ဟောတဲ့တရားနဲ့ပြန်ဖြေစီကြတာလားအာယရဏနဲ့ဟောတဲ့တရားနဲ့ပြန်ဖြည့်စေချင်တာလားမြတ်စွာဘုရားဘယ်လိုအဖြေကိုလိုချင်မှမသိတော့အဲ့တည်းငြိမ်နေလိုက်တာဒီတော့ဘုရားရှင်ကိုရောမြတ်ကလည်းနှလုံးသွင်းတော်မူတယ်တာရိပုတ္တရာသည်တပည့်အားလုံးထဲမှာငါဘုရားပြည့်ရင်ဉာဏ်ပညာအကြီးဆုံးအမှန်ဆိုရင်ဒီအဖြေကိုသူမသိတာမဟုတ်ဘူးမေးခွန်းကိုများမရေမရာယုံမတန်တရားဖြစ်နေတာလားဒါမှမဟုတ်မာဗျာကြီးဣစ္ဆာတရားအလိုကိုမရင်မရာချုပ်မတန်တရားဖြစ်နေတာလားမသိဘူးလို့ဆင်ခြင်ကြည့်တော့မေခွန်းကိုတန်တရားရှိတာမဟုတ်ဘဲနဲ့မြတ်စွာဘုရားဘယ်လိုဖြည့်စေခြင်းလဲဆိုတဲ့အလိုကိုမသိလို့အရှင်သာရိပုတ္တရာမထေရကိုရောမြတ်တိတ်နေတာပါလားလို့သိတော့ဘုရားရှင်ကနိဒန်းချီပြီးတော့ပြောပြလိုက်တယ်ဘုဒ္ဓမိတ္တံတိသာရိပုတ္တပတ္တိခြေသာသာရိပုတ္တရာဣဒံဣရိယာပိကဘုဒ္ဓံခန္ဓာ၅ပါးတိဝိတ္တိတုပတ္တိရှုရမည်ချက်သာအဖြေရဲ့အရင်နမိတ်ကလေးကိုအစလေးပေါ်ပြလိုက်ခန္ဓာနဲ့ဖြေရမှာချက်သာပြောလိုက်တာအဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်မိန့်လိုက်တဲ့အတွက်ကြောင့်ရှင်သာရိပုတ္တရာမထေရကိုရောမြတ်လည်းသမုဒ္ဒရာကမ်းခြေမှာရက်နေတဲ့အမျိုးသားတစ်ယောက်လိုပဲတဲ့တန်းကျင်မှာရတော့ပင်လည်းပြင်ကြီးတစ်ခုလုံးသမုဒ္ဒရာကြီးတစ်ခုလုံးကအကျယ်ကြီးမျက်စိတဆုံးရှင်းရှင်းကြီးမြင်ရပါလို့ပဲဘုရားရှင်ဏီတန်းလေးလည်းပြောလိုက်ကောအရှင်သာရိပုတ္တရာရဲ့ဉာဏ်တန်းမှာဤအရာဤအထောင်နဲ့ဘယ်လိုဖြေမယ်ဆိုတာရှင်းရှင်းကြီးပေါ်သွားတယ်သူလည်းယဟန္တာပုဂ္ဂိုလ်ပဲသို့တော့ဘုရားရှင်ကိုရောမြတ်ကအလိုကိုဘုရားမြတ်စွာဘုရားပြင်းဉာဏ်အကြီးဆုံးဒါပေမဲ့မြတ်စွာဘုရားရဲ့အလိုကိုသိဖို့ကြတော့ခက်ခဲတယ်။အခုဘုရားရှင်ကမာဘုရားတွေခန္ဓာနဲ့ပြန်ဖြည့်စေချင်တာအရေးနမိတ်ပေးတော်အားဖြင့်ဘူတမိတံဆိုတဲ့စကားကိုခေါ်နိဒံပေးလိုက်တယ်။ဘူတံဆိုတဲ့သဘောတရားတွေခန္ဓာ၅ပါးရဲ့အမည်ဒါကြောင့်စိတ်သာခန္ဓာ၅ပါးနဲ့ပြန်ဖြည့်ရမှာဒီတော့ရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကမှန်ပါရှင်ဘုရားဣဒံဘုဒံဣအရာတိခန္ဓာ၅ပါးသာဖြစ်သည်ဣတိဤသို့ယထာဘုဒံဟုတ်မှန်သည့်အတိုင်းသ
တမ္မပညာယမှန်ကန်စွာသိတတ်တဲ့ဝိပဿနာပညာမပညာဖြင့်ပတ္တတိရှုရပါလေဗျာစဖြေတော့တက္ကပုဂ္ဂိုလ်တို့သူတို့ကျင့်ရမယ်ကျင့်စဉ်ယဟန္တာပုဂ္ဂိုလ်များအတ္တခဖြစ်တဲ့ခိနာတဝအာတဝတရားတွေကုန်ပြီးသွားတော့ယဟန္တာပုဂ္ဂိုလ်တို့အတွက်ကောကျင့်စဉ်သည်ပထမအဦးဆုံးဓာတိခန္ဓာ၅ပါးသာဖြစ်တယ်လို့ဝိပဿနာဉာဏ်မဉာဏ်နဲ့ရှုရမှာပါဗျာဖြေလိုက်တယ်အဲ့ဒီလိုခန္ဓာ၅ပါးဆိုတဲ့သဘောတရားကိုမှန်သောဝိပဿနာဉာဏ်မဉာဏ်ဖြင့်ဒိဋ္ဌဝမြင်ပြီးသည့်အခါဘုဒ္ဓကထိုခန္ဓာ၅ပါးဆိုသောသဘောတရားတို့၏နိဗ္ဗိတာယခန္ဓာ၅ပါးမှာငြိမ့်ဝေခြင်းကဝိရာဂာယတမတ်မှုရာဂကင်းခြင်းအကျိုးကနိရောဓာယထိုသန္တရာဂတို့ချုပ်ခြင်းခန္ဓာ၅ပါးတည်းဟူသောဝိစင်းရဲ့ချုပ်ခြင်းအကျိုးဟာပฏิပန်သောကျင့်သည်ဟောတည်ဖြစ်ပါလေဗျာ။မှန်ပါမြတ်စွာဘုရား။တက္ကပုဂ္ဂိုလ်တို့ကျင့်ရမယ်အကျင့်၊ယဟန္တာပုဂ္ဂိုလ်တို့ကျင့်ရမယ်အကျင့်သည်ဒါသည်ခန္ဓာ၅ပါးသာဖြစ်သည်လို့ရှုရပါလေ။အဲ့ဒီလိုရှုကြည့်တဲ့အခါခန္ဓာ၅ပါးမှာငြိမ့်ဝေဖို့ကျင့်ပါလေဗျာ။ခန္ဓာ၅ပါးမှာတမတ်မှုရာဂကင်းအောင်ကျင့်ရပါလေဗျာ။ခန္ဓာ၅ပါးမှာချုပ်ငြိမ့်သွားအောင်ကျင့်ရပါလေဗျာကျင့်စဉ်ကိုပြောပြမြတ်စွာဘုရားအဲ့ဒီခန္ဓာ၅ပါးသည်တဒါဟာရသံပဝန္တိခန္ဓာ၅ပါးသည်အာဟာရဒီဟူသောအကြောင်းတရားချက်ဖြစ်ကြပါလေဗျာခန္ဓာ၅ပါးသည်အာဟာရဆိုတဲ့ကပလီကာရဟာရမနောသင်္စေတနာဟာရဖတ်တာဟာရဝိညာဏာဟာရဆိုတဲ့အာဟာရတွေရှိတယ်။စားတောက်တဲ့အစာအာဟာရကြောင့်လည်းရုပ်ခန္ဓာတွေဖြစ်တယ်။အနောသင်္စေတနာဟာရဆိုတဲ့ကံတရားကြောင့်ယုံနံတွေဖြစ်ကြတယ်။ဖတ်တာဟာရဆိုတဲ့သဘောတရားကြောင့်ဝေဒနာတွေဖြစ်ကြတယ်။နာမ်ခန္ဓာတွေဖြစ်တယ်။အဲ့တော့ဝိညာဏာဟာရဆိုတဲ့ပရိတန်တွေစိတ်ဝိညာဉ်ကြောင့်ယုံနံတွေရကြတယ်။ခန္ဓာ၅ပါးတည်းအဲ့ဒီလိုအာဟာရဆိုတဲ့အကြောင်းတရားချက်ဖြစ်တယ်ဆိုတာကိုယထာဘူတံဟုတ်မှန်သေးတဲ့အတိုင်းတမ္မပညာယမှန်ကန်စွာသိတတ်သောဝိပဿနာပညာမဲ့ပညာဖြင့်တတ်ထပ်ပံရှုရပါလေဗျာပတ္တိရှုရပါလေဗျာအဲ့ဒါကျင့်စဉ်ပါဗျာခန္ဓာ၅ပါးတည်းအကြောင်းအာဟာရကြောင့်ဖြစ်သည်လို့ရှုပေးရတာကျင့်စဉ်ပါဗျာအဲ့ဒီလိုအာဟာရကြောင့်ဖြစ်ကြသောခန္ဓာ၅ပါးမှာလည်းပဲအောခန္ဓာ၅ပါးသည်အကြောင်းကြောင့်ဖြစ်လာပြီအကြောင်းကြောင့်ဖြစ်သောခန္ဓာ၅ပါး၌နိဗ္ဗိတာယတတ်မှတ်မှုမရှိဘဲတံဝေကပြီရလာပြီတော့မမြဲခြင်းကိုအမှန်တိုင်းမြင်ပြီးတော့ငြင်းဝေလာဖို့ရကျင့်ရပါလေဗျာဝိရာဂယတတ်မှတ်မှုကင်းဖို့ကျင့်ရပါလေဗျာနိရောဓာယချုပ်ငြိမ့်ဖို့ရကျင့်ရပါလေဗျာဒါကိုကျင့်တယ်လို့ခေါ်ပါလေဗျာမြတ်စွာဘုရားအဲ့ဒီအကြောင်းတရားအာဟာရကြောင့်ဖြစ်တဲ့ခန္ဓာ၅ပါးတရားတို့သည်တရားဟာရနိရောဓာအကြောင်းအာဟာရချုပ်ခြင်းကြောင့်တံနိရောဓာဓမ္မံထိုခန္ဓာ၅ပါးတရားတို့သည်ချုပ်ပါလေဘုရားအကြောင်းချုပ်ရင်ခန္ဓာ၅ပါးချုပ်တယ်ဆိုတာကိုလည်းယထာဘူတံဟုတ်မှန်သည့်အတိုင်းအမတ်ပညာယမှန်ကန်စွာသိတတ်သောဝိပဿနာပညာမဲ့ပညာဖြင့်ပတ္တိရှုပါလေဘုရားအဲ့ဒါကျင့်စဉ်ပါဘုရားအကြောင်းချုပ်ရင်ခန္ဓာ၅ပါးချုပ်တယ်လို့အမှန်တိုင်းသိအောင်ချုပ်ပေးရတယ်။အဲဒီလိုချုပ်သွားတော့ခန္ဓာ၅ပါးတရားတို့မှာလည်းပဲ။အော်အကြောင်းချုပ်ရင်ခန္ဓာ၅ပါးချုပ်တာပါလားလို့ဒိဋ္ဌဝါမြင်သွားတဲ့အခါ၌နိရောဓဓမ္မတာဒီလိုချုပ်တတ်တဲ့ခန္ဓာ၅ပါးတရားမှာလည်းနိဗ္ဗိတာယငြိမ့်ဝေအောင်ထပ်ပြီးတော့ရှုပါလေဗျာ။ဝိရာဂယတတ်မှတ်မှုကင်းအောင်ထပ်ပြီးရှုပါလေဗျာ။ဒီရောတာရချုပ်အောင်ထပ်ပြီးတော့ရှုပါလေဗျာဧဝံခောပန္တိသစ်ခောဟောတိမြတ်စွာဘုရားဒါကိုကျင့်စေလို့ခေါ်ပါလေဗျာသစ်ခခေါ်ပါလေဗျာသစ်ခပုဂ္ဂိုလ်တို့ရဲ့ကျင့်စဉ်ကိုမြတ်စွာဘုရားကိုပြန်လျှောက်လိုက်တယ်လျှောက်လိုက်ပြီးတော့မှမြတ်စွာဘုရားအဲ့ဒီလိုကျင့်စေတရားတွေကျင့်ရမယ့်တရားတွေကငြိမ့်ဝေဖို့ချုပ်ဖို့အဲ့ဒီလိုကျင့်သွားပြီးတဲ့အခါငြိမ့်ဝေသွားပြီးချုပ်သွားပြီချုပ်သွားတဲ့တရားတွေနဲ့ပတ်သက်ပြီးတော့တေချာတိသွားတဲ့အခါမှာ
ညီငွေသွားပါပြီဆက်ဆုံမှုလည်းပဲဖြစ်သွားပါပြီရာဂလည်းကင်းပါပြီခန္ဓာ၅ပါးနဲ့ပတ်သက်၍တမတ်မှုတဏလည်းချုပ်ပါပြီစင်ရဲ့ချုပ်ကောင်လည်းလုံလိုက်နိုင်ပါပြီအဲ့ဒီအခါမှာအနုပါဒာကာမုပါဒံဒိဋ္ဌုပါဒံသီလပတုပါဒံအတ္တဝါဒုပါဒံတွေဟူသောဥပါဒံတရား၄ပါးအစွဲတရားတွေမရှိကြတော့ဘဲနဲ့ဝိမုတ်တော်စိတ်ဖြင့်ကိလေသာမှလွတ်မြောက်သွားပါတယ်ဗျာတရားအလုံးကိုသိတယ်ဆိုတဲ့သူကတကယ်ငြင်းငွေသွားရင်ချုပ်ငြင်းခြင်းကိုရောက်တယ်ချုပ်ငြင်းခြင်းကိုရောက်တဲ့အခါခန္ဓာ၅ပါးတို့ကိုတဏ္ဍာဒိဋ္ဌိနဲ့မစွဲတော့ငါဥစ္စာမစွဲတော့ငါအတ္တမစွဲတော့ရုပ်ကိုရုပ်လိုပဲမြင်တယ်နာမ်ကိုနာမ်လိုပဲမြင်တယ်ဖြစ်ပြီးပြတ်တယ်လိုပဲမြင်တယ်အမြဲတာကိုမမြဲဘူးလိုပဲမြင်တဲ့အခါအစွဲအလန်းမရှိအနုပါဒာဖြစ်သွားတယ်ပြီးတော့ဝိမုတ်တော်စိတ်တည်ကိလေသာမှလွတ်မြောက်သွားတယ်မှန်ပါမြတ်စွာဘုရားအဲ့ဒီလိုစိတ်တည်ကိလေသာမှလွတ်မြောက်သွားရင်ဩခန္ဓာ၅ပါးတရားတွေအကြောင်းကြောင့်ဖြစ်တယ်ဆိုတာကိုလည်းရှုရင်းဖြင့်ညီမွေအောင်ဆက်ပြီးရှုတယ်ဆက်ရှုသွားပြီးတော့အစွဲလမ်းမရှိတော့အောင်စိတ်တည်ကိလေသာမှလွတ်မြောက်သွားအောင်ကျင့်သွားပါလေဗျာခန္ဓာ၅ပါးတရားတွေအကြောင်းချုပ်ရင်ချုပ်တယ်လို့လဲချုပ်ခြင်းကိုရှုတယ်ဗျာရှုသွားရင်ဖြင့်ခန္ဓာ၅ပါးတရားမှညီငွေလာအောင်တမတ်မှုရာဂကင်းအောင်ချုပ်ငြိမ်းသွားအောင်ကျင့်ပြီးသွားတဲ့အခါအနုပါဒာဥပါဒာအစွဲလမ်းတွေမရှိတော့ဘဲဝိမုတ်တော်စိတ်တည်ကိလေသာမှလွတ်မြောက်ပါတော့တယ်ဗျာဣတိကောပန္တိယံတံဝုတ်တံပါရာယနံအဇိတပိညေပါရာယနဝမလာသောအဇိတမေးတဲ့နေရာ၌မြတ်စွာဘုရားဧဝံကောပန္တိသင်္ခါတဓမ္မောဟောတိအခုကဲ့သို့ကျင့်ပြီးဥပါဒံတရားအစွဲလမ်းမရှိတော့ဘဲနဲ့စိတ်တည်ကိလေသာမှလွတ်မြောက်တယ်ဆိုတာလုံးစုံသောတရားတို့ကိုသိပြီးသောတရားရှိတဲ့ပုဂ္ဂိုလ်သို့မဟုတ်ယဟန္တာပုဂ္ဂိုလ်ဟုခေါ်ပါလေဗျာဆိုပြီးတော့ပြန်ဖြေလိုက်ဖြေတော့ဘုရားရှင်ကိုရောမြတ်ကတာဓုတာဓုပါရိဘုဒ္ဓါချက်တာတာရိဘုဒ္ဓါကောင်းလေစွာကောင်းလေစွာကောင်းလေစွာသင်ဖြေသောအဖြေသည်မှန်ပေတယ်တိခါပုဂ္ဂိုလ်တို့ယဟန္တာပုဂ္ဂိုလ်တို့သည်ခန္ဓာ၅ပါးကိုခန္ဓာ၅ပါးလို့ပဲမြင်ကြတော့တယ်အဲ့ဒီခန္ဓာ၅ပါးကိုအကြောင်းကြောင့်ဖြစ်တယ်လို့လည်းမြင်ကြတယ်။အကြောင်းချုပ်ရင်ချုပ်တယ်လို့လည်းမြင်ကြတယ်။မြင်တဲ့ခန္ဓာ၅ပါးတရားတို့ကိုညီငွေအောင်ကျင့်ကြတယ်။တမတ်မှုကင်းအောင်ကျင့်ကြတယ်။ပြီးရင်ချုပ်ငြိမ်းမှုရောက်အောင်ကျင့်ကြတယ်။ကျင့်သွားတဲ့အတွက်ကြောင့်နောက်ဆုံးဥပါဒအစွဲလမ်းမရှိဘဲနဲ့စိတ်တည်တိလေသာကနေလွတ်မြောက်သွားတယ်ဆိုတာမှန်တဲ့ချက်ကငါပြားကိုမဘာရဝေပုံနာရဲ့တပည့်ဖြစ်တဲ့အစိတလူလင်မေးလို့မဘုရားပြန်ဖြေသောတရားကြီးအကျဉ်းအားဖြင့်ဖြေတဲ့အဖြေရဲ့အကျယ်အနက်ကိုအခုဒီအတိုင်းပဲမှတ်ပါချက်ပါလို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောခဲ့တာကိုဘုန်းကြီးကပြန်လဲကိုးကားဟောကြားရင်းဖြင့်ငင်းငွေမှုမှချုပ်ချင်းစီသို့ဆိုတဲ့ကျင့်စဉ်တရားကိုဟောကြားရင်းပထမပိုင်းနေ့ကချုပ်တယ်တရားနာပရိသတ်အပေါင်းခန္ဓာ၅ပါးတရားကိုဝိပဿနာဉာဏ်ဖြင့်အမြဲတမ်းဆင်ခြင်နိုင်၍မိမိကိုယ်ကိုဆုံးမပြီးတဏမာနဒိဋ္ဌိတို့ကင်းအောင်ကိုယ်ရင်ပဲသာသနာပြုနိုင်ကြကုန်၍အေးချမ်းရာအမှန်မျက်နှာပံတို့မျက်မှောက်ပြုနိုင်ကြပါစေကုန်သတည်း